မင်္ဂလာပါအင်ဂျယ်ပါရှင်အင်ဂျယ်ဒီနေ့ပြုလုပ်ပေးမယ် reading လေးကတော့4-5-6 March 2026 Saturday Sunday and Monday 92နာရီအတွက် reading လေးပါရှင်အခု reading လေးမှာလေအင်ဂျယ်နဲ့တကွအင်ဂျယ်ရဲ့ချစ်သူတွေကိုဘသူတွေကတတိယနေလဲဆိုတာလေးကြည့်ပြပါမယ်ရှင်အင်ဂျယ်တခါမှမလုပ်ဘူးတဲ့ reading လေးပါကဲဘသူကကိုတွေကိုတတိယနေမလဲဆိုတာကြည့်ကြရအောင်နော်ကဲကလေးတွေကိုအာရုံပြုကြမယ်ရှင်အရင်ဆုံး energy check လေးလုပ်ပေးပါမယ်အခု reading ကိုကြည့်နေတဲ့သူတွေထဲမှာလေအင်ဂျယ်ဘာကိုတွေ့လဲဆိုတော့အထူးသဖြင့် long distance relationship မိသားစုတွေဖြစ်စေမိသားစုဝင်တွေလို့တွေ့ရတယ်မိသားစုဝင်တွေဖြစ်ပါစေချစ်သူသမီးသားဖြစ်စေအိမ်နောက်ဘက်တွေဖြစ်စေတမိုးအောက်ထဲမှာတူတူမနေရတဲ့သူတွေလို့တွေ့ပါတယ်အထူးသဖြင့်ငွေကြေးအတွက်တနေ့တစ်ကြီးမှာတမြေချားမှာအလုပ်လုပ်နေရတော့သူတွေယခု reading နဲ့ပို့ပြီး energy ကိုက်ပါလိမ့်မယ်ရှင်ဒီမှာကျမကဘာကိုဘယ်သူကတတိယနေမလဲလို့မေးရဲ့အချိန်မှာလေကိုနဲ့ပတ်သက်တဲ့တစ်ဖက်သူမိသားစုဝင်တွေကြည်နေရဆိုလို့ရှိရင်စီးပွားရေးကိုအဓိကထွက်ရှာနေတဲ့အမျိုးသားတွေအိမ်ကိုလွမ်းနေရရှင်တတိယနေတယ်စီးမန်းနေပါတယ်လို့တွေ့ပါတယ်တော့မဟုတ်ပင်လယ်နဲ့ပတ်သက်တဲ့အလုပ်ပေါ့နော်ပင်လယ်နဲ့ပတ်သက်ပြီးရေလုပ်ငန်းလုပ်တဲ့အလုပ်လုပ်တဲ့သူတွေပလဲတို့ဘာလို့အဲ့လိုမွေးမြူတဲ့သူတွေပင်လယ်ထဲအထွက်တဲ့ဒေသကုန်ပစ္စည်းအစားအသောက်စားတောက်ကုန်လုပ်ငန်းအဲ့လိုမျိုးလုပ်တဲ့သူတွေကအိမ်ကိုလွမ်းနေတယ်လို့တွေ့ရတယ်စီမန်းနေပါတာပေါ့နော်စီမန်းနေရတော့အများဆုံးပါလိမ့်မယ်လို့တွေ့ရတယ်ကြီးမဲ့တာကြည်ရနော်အဲ့စီမန်းနေရလွမ်းတာလွမ်းနေရအိမ်ကိုလေပြန်လာတော့မယ်လို့လည်းတွေ့တယ်ကိုယ့်ရဲ့မိခင်အိမ်မိခင်မြေကိုမိသားစုရှိတဲ့နေရာကိုပြန်လာတော့မယ်လို့တွေ့ရပါတယ်အိမ်တော်တွေတွေ့ပါတယ်ရှင်အိမ်တော်တွေတွေ့ပါတယ်ကိုတတိရတဲ့သူတွေထဲမှာတချို့လေဒီမှာဘာတွေ့ရလဲဆိုလေတောင်ပေါ်ဒေသကသူတွေလည်းတွေ့ရတယ်တောင်ပေါ်ဒေသမှာနေတဲ့သူပေါ့နော်တောင်ပေါ်ဒေသနဲ့မြေပြန့်လာအဲ့လိုမျိုးချစ်သူတွေတဲ့သမီးသားတွေလည်းတွေ့ပါရဲ့အထူးသဖြင့်ဒီမှာလေတောင်ပေါ်ဒေသမှာနေတဲ့သူတွေတွေ့တယ်ယခု reading ကိုကြည့်နေတဲ့အင်ဂျယ်ရဲ့ချစ်သူတွေကတယောက်တည်သို့မဟုတ်တစ်ဖက်သူပေါ့နော်တယောက်ရောပေါ့တော်တော်ကိုကြက်တည်ရှိစွာလှပတော်သူလို့တွေ့ရတယ်တတိယရှိရဲ့နော်နည်းနည်းမဟုတ်မခံဆက်ချင်းလေးအရန်လဲကြက်တည်ရှိစွာလှပတယ်လို့အရန်လဲတတိရှိတယ်ဉာဏ်ပညာလဲထူးချွန်ထက်မြက်တယ်လို့တွေ့ရတယ်ယခု reading ကိုကြည့်နေရင်အင်ဂျယ်ချစ်သူတွေထဲမှာကိုတို့မကိုရဲ့တစ်ဖက်သူတို့မဟုတ်နှစ်ဖက်စလုံးပေါ့နော်တိုင်းရင်းသားတွေပါတယ်လို့တွေ့ရတယ်တိုင်းရင်းသားတွေပါတယ်
သူတို့ရဲ့ထူးခြားချက်က2ယောက်လုံးသို့မဟုတ်1ယောက်2ယောက်ထဲ1ယောက်သေးကြတာကော2ယောက်ထဲ1ယောက်သို့မဟုတ်2ယောက်ထဲ2ယောက်လုံးတည်အရင်ရွေးစမ်းတတိရှိတယ်တခုခုဆိုရင်မှုခုတ်တိုင်းမှန်ရပြောရေးတယ်လို့တွေ့ရတယ်ကိုယ်တတိယနေလားလို့မင်းတော့တတိယပါတယ်ရှင်တော်တော်လေးကိုတတိယနေပါတယ်ဘာလို့တတိယလဲမြင်ကြည့်လိုက်မယ်နော်ဒီမှာလေတချို့ဒီကလေဘာသာခြားလေးတွေလည်းတွေ့ရတယ်နော်ဘာသာခြားတာမှလေဗုဒ္ဓဘာသာအပြင်ဟိန္ဒူကိုးကွယ်တဲ့သူတွေတွေ့ရတယ်တချို့အိန္ဒိယအမျိုးအနွယ်ဝင်နေပေါ့မြန်မာနဲ့ဆက်တာအဲ့လိုမျိုးလေးတွေ့တယ်ရှင့်မေရိုတစ်ပါးလေးဆောက်ရှောက်နေပါတယ်ဒီရက်ပိုင်းတွင်းအောင်မလေးထူးထူးခြားခြားလေးအင်ဂျယ်ရက်တိတိကျကျနဲ့ပြောပါဟဲ့ဆိုရင်အင်ဂျယ်ကိုရက်တိတိကျကျနဲ့ပြောအင်ဂျယ်ရဲ့ဆိုရင်လေတပတ်အတွင်းလို့အင်ဂျယ်ပြောမယ်တပတ်အတွင်းမှာလေကိုယ့်ရဲ့ HD ကိုလေအရန်ထူးထူးခြားခြားကြီးကိုလေတတိယမိရဲ့သူအိမ်မက်တွေမတ်မိရဲ့သူနောက်တစ်ခုကလေအကြောင်းတွေတိုက်ဆိုင်ပြီးတော့ဖက်ခနဲ့သူ့ပြေးတတိယမိရဲ့သူတွေကအဲ့ဒါလေသူနဲ့ကိုနဲ့ကြားမှာလေဆိုးကိုနဲ့ရှင်ခေါ်မလားဆက်နေရနော်သိလားဒီရင်ထဲကတော့အောင်နေသူ့တတိယမိရဟဲ့ဘယ်လိုဖြစ်လဲမသိဘူးသူအဆင်ပြေရလားမသိဘူးဘာလို့လုပ်နေလဲမသိဘူးစသည်ဖြင့်ပေါ့နော်အဲ့လိုတွေးမိလိမ့်မယ်တချို့အိမ်မက်တွေမက်တယ်အိမ်မက်ထဲမှာသူ့သမီးတတိရတယ်ဒါမှမဟုတ်သူ့ကျွန်တော်တတိရတယ်အိမ်မက်တွေမက်နေရဲ့သူ့ချင်းနေကောင်းမဲ့လားမသိဘူးသူ့အဆင်ပြေရဲ့လားအဲ့လိုအိမ်မက်တွေမက်နေကြတယ်နော်တချို့ကပြန်ဆုံရတယ်လို့ပြန်တွေ့ရတယ်လို့လည်းမက်တယ်ရှင်အဓိကလေကိုယ်အဲ့လိုမက်ပြီးလို့ရှင်ကိုယ့်ရဲ့စိတ်ထဲမှာလေပူပန်လာတယ်ဘာဖြစ်လို့ဆိုကိုယ်တွေနှစ်ယောက်ရဲ့လှုပ်ဝက်ချက်ကိုကိုယ်တွေပဲသိရလေအဲ့လိုတယောက်ယောက်ကတခုခုဖြစ်နေလို့ဒါအစင်မပြေလို့ဒါတစ်ဖက်တော်သူမှာအိမ်မက်တာလို့ခံစားရတယ်အင်ဂျယ်ဒီမှာလေအဲ့တော့တတိယနေတဲ့ကိုယ့်ရဲ့သူနဲ့ကိုယ်နဲ့ကဘာလဲသူကအဆက်အသွယ်ပြန်လာလုံးမလားအဆက်အသွယ်လုံးချင်နေရလားသူ့ရဲ့မတိစိတ်တွေကကိုယ့်ကိုဆက်သွယ်ချင်နေရလားတစ်ချက်ကြည့်ပြီးမယ်ဟုတ်တယ်အဆက်အသွယ်လုံးလာလိမ့်မယ်သိလားကိုယ့်ကိုဘယ်သူတတိယနေရလဲလို့မေးလိုက်တဲ့အချိန်မှာလေ twin flame တွေပါနေတယ် twin flame တို့ soulmate connection တွေပါနေရနော်သူနဲ့ကိုယ်နဲ့ကြားမှာနည်းနည်းဆက်ဆက်မှုရှိနေရသိလားသူလည်းကိုယ်ကိုမမေ့နိုင်သေးဘူးကိုယ်လည်းသူ့ကိုမမေ့နိုင်သေးဘူးတပတ်အတွင်းနော်တပတ်ကနေ3ပတ်အင်ဂျယ်ပြောမယ်ရှင်ယနေ့မှာယခု reading ကိုကြည့်သည့်အချိန်မှစပြီးတပတ်ကနေ3ပတ်အတွင်းအဆက်အသွယ်တစ်ခုခုရလိမ့်မယ်နော်သူ့စီကသတင်းစကားဓာတ်ရိုက်တော်၎င်းသို့မဟုတ်တငယ်ချင်းမိတ်ဆွေစီကနေတဆင့်တော်၎င်းသူနဲ့ပတ်သက်တဲ့သတင်းစကားလေးတစ်ခုခုကြားရလိမ့်မယ်နော်ကို့အတွက်ကောင်းသတင်းလေးဖြစ်ပါစေလို့အင်ဂျင်မျော်လင့်နေရှင်ကောင်းသတင်းလေးဖြစ်ဖို့များပါတယ်ဆိုးတဲ့သတင်းကတော့နည်းနည်း percentage တော့ရှိတယ်နည်းတော့နည်းတယ်ကောင်းသတင်းတော့များလိမ့်မယ်ဟုတ်တယ်အဲ့ energy claim လိုက်နော်မြန်ရင်တပတ်နောက်ကြဆုံး3ပတ်အတွင်းသတင်းစကားတစ်ခုအဆွတ်အသွယ်တစ်ခုကြားရပါလိမ့်မယ်ရှင်ကျေးဇူးပါ